ကိုယ်တို့အနေနဲ့ဒီတရင်တိုင်းမြို့နယ်မှာဂျုံရတဲ့ဒီဟိုဟာရေဘေးနဲ့ဆက်ဘေးတဲ့ပြည်သူတွေအတွက်ရေကကေကံပေးလို့မယ်ဆိုလို့သိရပါတယ်ဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ဒီတရင်တိုင်းမြို့နယ်မှာဒီဂျုံတွေးခဲ့ရတဲ့ဒီရေဘေးနဲ့တူဆက်ဘေးအခြေအနေပေါ့နော်ဒီအဲ့ဒီအခြေအနေလေးကိုကျွန်တော်တို့တစ်ချက်လောက်ပြောပြပေးပါရမလားဟုတ်ဟုတ်ကဲ့ကျွန်တော်တို့တရင်တိုင်းမြို့နယ်မှာဆိုရင်ပြီးခဲ့တဲ့ကျွန်တော်တို့ဇူလိုင်လပေါ့နော်ဇူလိုင်လနောက်ဆုံးဖက်ကနေပြီးတော့မိုးတက်ထန်စွာရွာသွန်းမှုတွေဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒီကနေတစ်ဆက်တရင်တိုင်းမြို့နယ်ကိုဖြတ်တန်းပြီးတော့စီးဆင်းနေတဲ့တရင်တိုင်းမြေရဲ့မြေရဲ့ရေပေါ့နော်ဆိုအန်ဒီရဲ့ရေအမှန်ရေ24ပြည်ကိုကျော်ပြီးတော့31ပြည်ချီကိုကျွန်တော်တို့မြစ်တက်သွားတာမျိုးရှိလာတယ်ပေါ့နော်ဆိုအဲ့ဒီအချိန်မှာဟိုအဲ့ဒီရေဟာကျွန်တော်တို့ပြီးခဲ့တဲ့နှစ်တွေကထက်ဟိုစိုက်ချေချိုးပြီးတော့ဖြစ်လာတဲ့အတွက်ကြောင့်မို့ရေပြီးဒုက္ခတွေပြီးအများကြီးကျွန်တော်တို့ရှိလာတယ်ဆိုတဲ့အနေအထားတစ်ခုဖြစ်လာပါတယ်ဆိုအဲ့ဒီပြင်မှာမှဒီတနင်္သာရီမြို့နယ်ဟာစကားဆားရဲ့ပေါ့နော်ဒီစစ်ကြောင်းထုတ်မှုတွေပြီးတော့ဒီကြောင်းကနေပြီးတော့တိုက်ခိုက်မှုတွေကြောင့်ဟိုစစ်တပ်ကိုလည်းအလူလဲခံနေရတဲ့ဒီမြို့နယ်တစ်ခုဖြစ်ပါတယ်ခင်ဗျအဲ့ဒီတန်တွေကြောင့်ပဲဟိုကြေးရွာအများစုကရှိတဲ့ဒီစစ်ပေးဆောင်ပြည်သူတွေကတနေ့ထက်တနေ့ပေါ့နော်ဒီရေလာပို့ပြီးတော့များလာနေတာများလာနေတဲ့အနေအထားတစ်ခုရှိနေပါတယ်ပေါ့နော်ဟုတ်ကဲ့ပါဘယ်ဟုတ်ဆိုတော့ဟိုတရင်တိုင်းမြို့နယ်ကဒီဟိုဟွာဒီစာချိတ်တင်းရေဘေးကျုံရေဘေးနဲ့လည်းကျုံတွေ့ရတဲ့အချိန်မှာတစ်ဖက်ကဒီစစ်ကောင်စီကနေနေပြီးတော့ဒီလေကြောင်းတိုက်ခိုက်တာစစ်ကြောင်းထိုးတာတွေနဲ့ကျုံရပြီးတော့ရေဘေးဖြစ်နေရတဲ့ကြားထဲမှာမကူမကျွန်တော်တို့ဒီစစ်ဘေးပါထပ်တင်ပြီးတော့ဟိုအခက်အခဲအများကြီးကျုံတွေ့ခဲ့ရတာပေါ့လေဆိုတော့အခုရေဘေးရောစစ်ဘေးရောတစ်ပိုင်တည်းကျုံတွေ့ခဲ့ရတဲ့ဒီတရင်တိုင်းမြို့နယ်ကဒီဒေသခံတွေဟိုဘယ်လောက်လောက်ဘယ်လောက်လောက်ရှိလဲဗျပြီးတော့သူတို့အခုလက်ရှိသူတို့ဘယ်လိုခက်ခဲတွေကြုံနေရတာလဲပေါ့နော်သူတို့အတွက်ဘာတွေလိုအပ်ချက်တွေရှိလဲခင်ဗျအဲ့ဒီအချိန်လေးလည်းတစ်ချက်လောက်ပြောပြပေးပါဦးကိုကိုကြီးဟုတ်ဟုတ်ကဲ့တနင်္သာရီမြောင်တလျှောက်အနေအထားနဲ့ပြောမယ်ဆိုရင်ကြီးရွာအုပ်စုပေါ့နော်19စုကဒေသခံကျွန်တော်တို့9000နဲ့အထက်ရေပြီးတက်ပြီးတော့စစ်ဘေးကိုပါတပါတယ်ဟိုကြုံနေရတဲ့ဟိုဒီသူကကျွန်တော်တောင်းနဲ့ချီပြီးတော့ရှိမယ်လို့တော့ကျွန်တော်တို့အနေနဲ့ခံမှန်းပါတယ်ပေါ့နော်ဒီနောက်ထပ်ကြုံတွေ့နေရတဲ့အခက်အခဲတွေကိုပြောရမယ်ဆိုရင်ကျွန်တော်တို့ဒီစကားဆားရဲ့ပိတ်ဆို့မှုတွေပြီးတော့ဒီသဘောဘေးအန္တရာယ်တွေချက်ပေါ့နော်လက်ရှိဆိုရင်ကျွန်တော်တို့လမ်းမှန်းဆက်တွေ့ရေးအခက်အခဲတွေကိုအဓိကခံစားနေရတဲ့နေရာတစ်ခုဖြစ်တယ်ပေါ့နော်ဆိုတော့ပြီးတော့လက်ရှိအဲ့လိုမျိုးခံစားအဲ့လိုမျိုးခံစားနေရတဲ့အချိန်မှာကြုံနေရတဲ့အခက်အခဲတွေကိုကျွန်တော်တို့အရာပေါ့နော်လိုအပ်ချက်တွေလည်းအများကြီးရှိလာပါတယ်ဆိုတော့အဲ့ဒီလိုအပ်ချက်တွေကကျတော့ဒီအဓိကကျတော့စာနယ်ဇင်းခါပေါ့နော်စာနယ်ဇင်းခါလိုအပ်ချက်တွေရှိပါတယ်ဗျာနောက်တစ်ခုကကျတော့ဒီခြေခံလူသုံးကုန်ပစ္စည်းလိုအပ်ချက်တွေပြီးတော့တရှင်တဲ့တောက်သုံးကြီးအများရှိတဲ့အခက်အခဲတွေကိုကျွန်တော်တို့ဒီဒေသခံပြည်သူတွေအားလက်ရှိမှာကြုံတွေ့နေရပါတယ်ခင်ဗျာဆိုတော့အခုလက်ရှိကကိုတို့ဒီရေဘေးနဲ့ဆက်ဘေးတင်ပြည်သူတွေအတွက်ကိုတို့ဒီဆက်ဘေးရှောင်ကူညီရေးအဖွဲ့တွေကပေါင်းပြီးတော့ဒီကမ်ပိန်းလေးလုပ်မယ်လို့သိရတယ်ခင်ဗျာဆိုတော့အဲ့ဒီကမ်ပိန်းလေးအကြောင်းလေးကိုကျွန်တော်တို့အများပြည်သူသိအောင်တစ်ချက်လောက်ပြောပြပေးပါခင်ဗျာဟုတ်ဟုတ်ကဲ့ကျွန်တော်တို့လုပ်နေရပေါ့နော်လက်ရှိလုပ်နေရရေဘော့ကမ်ပိန်းနာမည်ကိုကြတော့ကျွန်တော်တို့ရိတ်ခါလီကမ်ပိန်းဆိုတော့နာမည်ပေးထားပါတယ်ခင်ဗျာအဓိကဒီကမ်ပိန်းလေးရောက်ရချင်းယူချင်းကကြတော့ဒီဟိုတနင်္သာရီမြို့နယ်မှာရှိတဲ့ရေဘေးတက်ဒေသခံတွေနဲ့စစ်ဘေးတက်ဟိုစစ်ဘေးရောရေဘေးပါခံတော့တက်ခံနေရတဲ့ဟိုစစ်ဘေးရှောင်ပြည်သူတွေပေါ့နော်သူတို့ရဲ့လိုအပ်ချက်တွေကိုလူသားချင်းစာနာထောက်ထားမှုအကူအညီတွေပေးနိုင်ဖို့ရည်ရွယ်ပြီးတော့ပြုလုပ်တဲ့ရေဘော့ကမ်ပိန်းဖြစ်ပါတယ်ခင်ဗျနောက်တစ်ခုကကျတော့ဒီကမ်ပိန်းကိုအဓိကဦးဆောင်ပြီးလုပ်တဲ့အဖွဲ့တွေရှိရပေါ့နော်ဆိုတော့အဖွဲ့၅ဖွဲ့ရှိပါတယ်ပထမတစ်ဖွဲ့ကကျတော့ဒေါနာတနင်္သာရီစစ်ဘေးရှောင်များအထောက်ကူပြုရေးအဖွဲ့ဖြစ်ပါတယ်ခင်ဗျနောက်ထပ်တစ်ဖွဲ့ကကျတော့လေမြင့်တာစေဘီရှောင်ကူညီပတ်ပူရေးဖွဲ့ဖြစ်တယ်။နောက်ထပ်တစ်ဖက်ကကျတော့တွဲလက်ညီညီစေဘီရှောင်ကူညီရေးဖွဲ့ဖြစ်ပါတယ်။နောက်ထပ်ဟိုတစ်ဖက်ကကျတော့ဘိတ်တက်ကတူចောင်းသားများတမကဖြစ်တယ်ပေါ့နော်။နောက်ဆုံးတစ်ဖက်ကကျတော့ကျွန်တော်တို့တနင်္သာရီလူမျိုးပေါင်းစုံကွန်ကရစ် TNC တို့ကနေပြီးတော့ဒီကမ်ပိန်းလေးကိုပူးပေါင်းကောင်းတဲ့ပေါ်ပြုလုပ်နေခြင်းဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ပါခွေဆိုတော့ဒီကမ်ပိန်းမှာဒီကျွန်တော်တို့ဒီရေဘေးတင့်ပြည်သူတွေကိုကူညီဖို့ဒီကမ်ပိန်းမှာပြည်သူတွေပူးပေါင်းပါဝင်လာဖို့ပြည်သူတွေပူးပေါင်းလာဖို့ပေါ့ကိုယ်နေနဲ့ဒီပါများနှိုးဆော်ပြီးတော့ပြောချင်တာများရှိပါတယ်လေခင်ဗျာဟုတ်ကဲ့ပါဆို
ဆိုတော့ခုန campaign လေးရဲ့ဟိုကျွန်တော်ကြာချင်းမပြောလိုက်ရဘူးပေါ့နော် campaign ဆိုတော့ကျွန်တော်တို့အရေးပေါ်ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့တပတ်ဆိုတဲ့ဟိုကာလတခုကျွန်တော်သတ်မှတ်ထားပါတယ်ဒီကနေ့ဟို၈ရက်၈လ2020ကနေပြီးတော့ဟို14ရက်၈လ2024အထိပေါ့နော်တပတ်တောင်ကျွန်တော်တို့ပြုလုပ်သွားမှာဖြစ်ပါတယ်ခင်ဗျအာပြည်သူတွေကိုကျွန်တော်အနေနဲ့ဟိုစကားလေးပါချင်ပါတယ်ပေါ့နော်ဆိုတော့ဒီလက်ရှိဟိုဒီတော်လိုင်းကြီးကာလကလည်းပဲအကြာလာတာနဲ့မျှပေါ့နော်ပြည်သူတွေကပင်ပန်းဆင်းရဲမှုအမျိုးမျိုးကိုကျွန်တော်တို့ခါးစီးပြီးတော့နေဆိုင်ခန်းစားနေကြရတာကျွန်တော်ပြီးပါတယ်ပေါ့နော်အဲ့ဒီကြားထဲမှာဒီတနင်္သာရီမြို့ကပြည်သူတွေကတော့ပေါ့နော်တပူပုံတပူဆစ်ဆိုလိုပဲရည်ပြီးတောင်ပါခန်းစားနေရတဲ့အနေအထားတစ်ခုရှိပါတယ်ခင်ဗျာတော့အခက်အခဲဖြစ်နေကြတဲ့သူတွေအချင်းချင်းပေါ့နော်ဆိုတော့ကျွန်တော်တို့အကူအညီတောက်ဖို့အားနာတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဆိုရင်ဒါပေမဲ့ဒီအတူတူရုန်းကန်ကြရအောင်ဆိုပြီးတော့ပဲကျွန်တော်ပြောချင်ပါတယ်ဆိုတော့ campaign မှာလည်းပဲကျွန်တော်တို့နိုင်တလောက်အားနဲ့ပါဝင်ပေးကြဖို့ဒီကနေ့ကျွန်တော်ဆွတ်ဆော်လိုပါတယ်ပေါ့နော်ဆိုတော့ကူညီမှုတွေကိုလည်းပဲကျွန်တော်တို့အနေနဲ့ဒီအလီလေးမရှိဖို့ကိုဟို campaign ဥဆောင်ဖွဲ့အနေနဲ့တောင်းခံပြရစီလို့ကျွန်တော်စကားပွားချင်ပါတယ်ခင်ဗျဟုတ်ကျေးဇူးတင်ပါတယ်ပေါ့နော်ဟုတ်ကဲ့ကိုတစ်သက်ဖြစ်ဆွဲပြီးတော့လေတကယ်လို့ကို campaign ကိုဆက်သွယ်ပြီးတော့ပြည်သူတွေနဲ့ဟိုစသဖြင့်ဟိုဟာထွက်ဝေလူတန်းဖြစ်နေဆိုလို့ရှိရင်ဘယ်လိုဆက်သွယ်ရမလဲခင်ဗျာအဲ့ဒါလေးလည်းတစ်ချက်တော့ဖြည့်ဆွဲပြီးပြောပေးပါလားခင်ဗျာဟုတ်ကဲ့ပါခင်ဗျာဆိုတော့ campaign ကိုကျွန်တော်တို့ပါဝင်လူတန်းမယ်ဆိုရင်တော့ကျွန်တော်တို့Facebook page တကူထောင်ထားပါတယ်ပေါ့နော်ဆိုတော့ Facebook page ကတော့လက်ရှိမှာကျွန်တော်ဝတ်တန်ဦးအတွက်ဆန်စုဘူးဆိုပြီးတော့ Facebook page လေးကိုကျွန်တော်သုံးနေတာဖြစ်ပါတယ်ဆိုတော့အဲ့ဒီ page ကနေတစ်ဆက်အဲ့ဒီ page ရဲ့ messenger ကနေတစ်ဆက်ကျွန်တော်ဆက်သွယ်ပြီးတော့ပါဝင်ကူညီပေးလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျအခုလိုဒီရေပင်းသင်ပြည်သူတွေအတွက်ခြုံနေရတဲ့ခက်ခဲတွေလုပ်နေတဲ့ဒီ campaign ရဲ့အခြေအနေတွေဆက်သွယ်လှူဒါန်းနေတဲ့အားလေးတွေကိုပြည်ပြည်စုံစုံဖြည့်ချောက်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကိုကြီးဟုတ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျ